ဒီရကောကအလန္တသတ္တဝါတွေဘေးရထပ်သိကင်းကြပါပါစေဆေးရခပ်သိကင်းကြပါစေဒါလို့စိတ်ဝမ်းအင်းချမ်းကြပါစေလို့မေတ္တာဓာတ်တွေပြန့်ဝေပြီးတော့ဓမ္မသတိကိုစတင်ဖွင့်လိုက်ပါပြီဓမ္မသတိဖွင့်လိုက်ပြီးဆိုတော့ကိုယ်နိုင်တို့ရှမင်းနဲ့ပဲတို့တော့ဒီမှာလည်းပဲဘိဇာကိုလို့ဆိုတယ်လို့ဆိုသွားပါဘုရားရသာဘုရားရဲ့ပါဠိတော်တစ်ပုဒ်ဒီမှာလည်းရိုက်တာတွေ့လက်ကဒေထာတေဒိဗုဒိသံဘိသမေစိတ်တေသမံဖလံစေတပနိတိဟိတုသိပရာကေသံတိသုခတေဒီပါဠိတော်အကြောင်းငယ်လေးကျောင်းပြုတ်ကြနာတခုပဲကျန်နာတဲ့အကုန်လုံးမှာနှစ်ချောင်းနေရမယ်နေရာမှာတစ်ချောင်းနဲ့နေတာလို့တစ်ချောင်းပြုတ်နေတယ်ဆရာဆန်ကြီးစေတပနိတိဟေတုဟိဟေတုဟိမဟုတ်ဘူးဟေတုဟိဟေတုဟိဆိုမလည်းလို့ပြောမလဲဒါရီကပြားခိုင်းရင်သူ့ဟာလက်အစီအစဉ်ဧကရာအတိတ်အနည်းအပန်းအတူအရှိမိရာဇလုံးကလည်းပဲဂရုလဟုသူ့ဟာလက်ဆိုစနေတကြစီသာဒီကနေ့ခေတ္တအကုန်လုံးကပြားလေးကခိုင်းရင်ပြက်ဒါကဒါဆိုတာလည်းပဲဒါကပြားပဲတေထန်တေသိဗုဒ္ဓေသာတိသမေစိတ်တေသမံဖလံစေတပနိတိဟေတုဟိဘလောက်ကျတော့တူဘူးเนาะတာဝန်ဘုံမှာနှစ်ချောင်းနေရတစ်ချောင်းနဲ့နေတာဟေတုဟိဆိုတော့ပြောလို့မရဘူးဒေတံဒေလေးဘုဒ္ဓေသာမိသမေစိတ်တေသမဖလစေတပနိတိဟေတုဟိတတ္တကိသတိသုခတေဒေတံဒေသဘတေရှင်မြတ်စွာဘုရားကိုရောပြည့်နေတော်လာတော့နေမှုတေသာမိနိဗ္ဗာန်ဝေသမိတံဘုရားရှင်ကိုရောပြည့်လို့ရေကိုစားတည်ထားတဲ့ဇေဒီတော်လေးပါးတစ်ပါးပါနိုင်တော်လာတော့အသက်တေရှင်ဘုရားနဲ့မြတ်စွာဘုရားရဲ့ကိုစားဖြစ်တဲ့ဇေဒီတော်လေးပါးရှိတယ်ပရိသတ်ကြီးရလိမ့်မယ်ဇေဒီတော်လေးပါးပြောတာဓာတုဇေတိယဓမ္မဇေတိယပရိဘောဂဇေတိယဥဒိဋ္ဌဇေတိယဟုတ်ပြီဓာတုဆိုတာမြတ်စွာဘုရားရဲ့အသွေးတော်ကဖြစ်တဲ့ဓာတ်အနိယောင်လေးရက်တော့လေးအောင်တော့မနေဘူးနော်ဓမ္မအောင်ဓာတုဟုတ်ပြီဓာတုမှာအယောက်သုံးမျိုးပြောလို့ခုနကိုယ့်ရကြောချအသွေးကဖြစ်တဲ့ဓာအနည်းအောင်ကလေးရဲတောင်လေးအောင်တော့မနေဘူးဘာမများခန့်လွန့်လို့ကလေးလို့ပဲနောက်တစ်ခါအသားကဖြစ်တဲ့ဓာအဆုံးအသေးနှလုံးတွေကလေးဖြစ်သွားတဲ့ဓာတွေကြတော့ငါဖြစ်လဲဆိုအညိုရောင်အယောကဖြစ်တဲ့ဓာတ်ကြတော့အနိယောအဖြူယောအယောပဲ2မျိုးရအသွေးကဖြစ်ရင်ဒီရန်အသားကဖြစ်ရင်ညိုရယ်အယောကဖြစ်တော့ဖြူမယ်အယောပဲ2မျိုးအစိမ်းယောဓာတ်အပြာယောဓာတ်စာပေမမလားဒီနေ့ခေတ်တဲ့ဓာတ်တော်ကအစိမ်းယောညောပါလေဘုရားဆုံးပါနောက်အရွယ်စားက3ပါအရွယ်စား3ပါပါဘုရားဟုတ်ကဲ့ဘုရားဘုရားနဲ့အရွယ်စား3ပါဘုံရင်းစိနော်ဒါအသေးဆုံးအရွယ်စံကျုနော်ဒါဒုတိယကြီးစားပဲနောက်စိတတိယကြီးစားအရွယ်စားပဲနှပါလဲ။ဟုတ်ပါပါဘုရား။ရသော်မြေကိုပြရေမလကောမိမိညိုတဲ့
တဲ့အခါမိမလောင်မဲနဲ့ကြံနေတဲ့ဓာတ်ကခုနှစ်ပါးရှိတယ်။အဲ့ဒီကာလာဘုံလို့ခေါ်တယ်ညာယိုးလက်ချောင်းမိမလောင်။အဲ့ဒီညာယိုးတော်လက်ချောင်းဟာဒီကနေ့ဒီဟိုကျွန်းကထုပါရမစေတီတော်ကြီးထဲမှာရောက်နေတယ်။ဒါမို့လားနဘူးသိင်းကြီးဒီနဘူးယိုးမိမလောင်အဲ့ဒါကတော့ဒီအောင်ကျောင်းတောင်ပိုင်းဒီဒီကကြီးရဲ့နာမည်ဝင်နေတယ်တောင်ပိုင်းအစွန်းမှာနော်အဲ့ဒီမှာသိက္ခာကာမဇေတိတော်ကြီးနဲ့တူတယ်အဲ့ဒီရောက်မိမလောင်ကကိုယ်ပဲနှုတ်ရလဲကျေယုံကြောင်းသဘုနာမည်ကဆွဲတော်လေးသူမိမလောင်ပါတော်လေးမိလောင်သွားတယ်ပြိတ္တရဖြူရောင်တတ်ဖြစ်ရှာပနေစအဲ့ဒါဆွဲတော်လေးသူကဘယ်ရောက်သွားလဲလို့ပြောလို့ရှိဧကာဟိတာထာတိတိဝေဟိပုဇိတာဒါဝိမန္တပြီမစေတိဆွဲတော်တဆူဧကာဟိတာထာတိတိဝေဟိပုဇိတာဧကံပဒကန္ဓရရထေမဟိယတိကန္တာရတိုင်းကိုတဆူကြွလေကန္တာရတိုင်းကိုပရိသတ်ရဲ့ဘယ်နဲ့ဆူကြွကန္တာရတိုင်းဆိုတာကဒီကနေ့ပါကစ္စတန်ဟာရှေ့တော့ကကန္တာရတိုင်းပါကစ္စတန်နိုင်ငံအစ္စလာမ်ဘာမြို့ရဲ့တောင်ဘက်အနောက်တောင်ဘက်နားလေးမှာမြို့ဟောင်းကြီးတစ်ခုရှိတယ်ဒေရေကရဗီယကလန်နေခေါ်တာကတော့တက်ရှိလာလို့ခေါ်ပါဠိစလုံးကအဲ့ဒါတက်ခသီလာဘုရားတို့သုံးပါးလောက်ရောက်သွားတယ်အဲ့ဒီကန္နာရတက်တက်ခသီလာမဟုတ်ဆိုတဲ့ကန္နာရမင်းတံကိုဆိုတော့တစုရောက်ဘုရားမြတ်တို့ဘုရားကဘုရားပရိနိဗ္ဗာန်စာပေနေ့တထောင်ကြောကြောလေးမှာမွေးနေတော်နေရာလောက်ကြတော့ကန္နာရဘုရားဘာသာနိုင်ငံကြီးပြစ်စည်းသွားတယ်။အဲဒီဆွဲတော်ကိုတေယခုန်ကြီးတွေနာပြင့်သွားတာပြည်ပြရောက်ဧကာယိတာတိတိဝေပုဇိတံဧကံပဏ္ဏကန္နာရရထေပဟိယတိသစုကကန္တာရတိုင်းမှာဧကံပဏ္ဏနာဂရဇမဟိတိနဂါဒီကောတဆူရောက်တယ်ကာလင်္ကရိညာပုလိကံတောက်တပါကာလင်္ကမင်းကတဆူရတယ်ဝိဒယေကာလင်္ကတိုင်းမတဆူဂန္ဓာရတိုင်းမတဆူတကံပြီမတဆူသကြမေယူသောရကတဆူရတော့ဆွဲရပါတဆူလိုက်အဲအဲ့ဒါကာလင်္ကတိုင်းဆိုတာဟာဘယ်နေရာလဲလို့မေးအိန္ဒိယပြည်ကြီးရဲ့အရှိပဲကံယုံတာဒီကနေ့ဩရိတာဒီနယ်ဆိုတဲ့တခွင်းဟာရှေးတုန်းကကာလင်္ကတန်းအဲဒီဩရိတာဒီနယ်ဆိုတဲ့အရာလည်းဘုန်းကြီးတို့လိလာရဲ့ခရီးဖြစ်နေသုံးပေါက်လောက်ရောက်ပါရိယံကောင်ကဩကလာပဆိုတဲ့နာမည်နဲ့ထပ်တူဩကလာပမြို့ပါအဲ့ဒီမှာရှိဟုတ်ကလားဘယ်ဥစ္စာကစောတယ်လဲဘယ်ဥစ္စာကနောက်ကျလဲဘုရားဟုတ်ကလားကိုဒီကနာမည်တူမြို့သိတည်တာလားအဲ့ဒါကတော့သုတေသနာပြုကြဥပမရှိတယ်ဟုတ်ကလားအဲ့တော့ဓာတ်တော်များရဲ့အမျိုးစားဘုန်းကြီးတော့ပြောပြထားပြီအယောင်ပဲနည်းလဲအနိယဖြူရာရိုးရဲ့နော်အနိဘယ်လားသွေးရလားအပြူကအယိုးအယိုးရောင်ကအပဟုတ်ပြီဆွေရက၄စုတစုကကန္တာရတစုကကာလင်္ကတစုကနဂါတစုကတကြเนาะဒီလိုသွားကြအဲ့မြတ်စွာဘုရားပြိဋိဘာရှာတော့ကျွံ့ကြံရတဲ့အယိုးတအယိုးကပြည့်တယ်အသားကပြည့်တယ်သွေးကပြည့်တယ်တဲ့တော့တည်င်းကြံနေတဲ့ဘလောက်ချက်လဲဘုဒ္ဓနာရွေးရအောင်တောင်တော့
မလမင်းတို့ရဲ့အင်ဂျင်ရေကောင်းပါညစွာပြပြိဋိပါဇံကမင်းရှစ်ပါးတို့အဲ့ဒီမှာစုဝေးကြမင်းချက်ပါဇင်ရင်ကဘုန်းကြီးတို့ဖတ်ကြည့်တော့ဗာဝတိကဘောဓရမင်းရဲ့အဆက်အနွယ်ကြီးမလာဘူးယန္တရကမင်းပါတယ်ဝေသာလီကမင်းနေပါတယ်ကပိလောရဏသက်ကတဲကပါတယ်ကောလိယတဲကပါတယ်ဝိနတိပပါတယ်နော်အဲ့နောက်ပြီးတော့မောရိယမင်းနေပါတယ်လာကြအာလကပကမင်းနေပါတယ်အာလကပကမင်းနေကတော့ဘူလယောအာလကပပြီးဘူလယောပါဠိနာမကတော့ဘူလယောလို့လာတယ်တေဂရာကတော့ဘူလီဒီလိုလဲသမဲ့သူကနာမည်အမျိုးမျိုးပဲအဲ့ဒီနောက်ကျစာတနေရာကျတော့အဲ့ဒီဘူလီတို့ဘူလယောလို့ဆိုတဲ့မင်းနေဟာတဲ့ကဘူလူမျိုးတွေလို့အဲ့ဒီလိုလည်းပဲသုတေသနာစာရနေမှာတွေ့တယ်။အဲ့ဒီကဘူတွေအနောက်ရောက်သွားလို့တဲတဲ့မြို့ဟာကဘူမြို့ပေါ့ဗျာ။နော်အာဖဂန်နစ္စတန်နိုင်ငံရဲ့မြို့တော်ကြီးကဘူဟာအိန္ဒိယသွားတဲ့ကလားဒီပြင်သားတယ်။အဲ့ဒီကဘူတွေအရှိရောက်တော့ကိုးကောင်တယ်ညလမ်းတိုင်းစင်းတာမဲကောင်ကြီးနဲ့ပြီးပြီးတော့ခြိမ်ဝမ်းတဲ့စိတ်ဆိုးတဲ့ဒေသလေးမှာခြိမ်ချနေကြတာ။အဲ့ဒီကဘူးတွေကစတင်တဲ့အရာကိုကဘူးချာကဘူးရနဲ့ကံဘူးချကမောရိယဖြစ်သွားတယ်လို့သမတ်ပြရခြင်းနဲ့ဆိုအဲ့လိုတွေးထားတာကိုဘုန်းကြီးတို့ဖတ်ရဘူးလေသမိုင်းတွေကစိတ်ဝင်စားချက်ကောင်းတယ်ကမောရိယလူမျိုးတွေအိန္ဒိယသွားနော်တေယုနဲ့ပေါင်းပြီးတော့မှရုပ်နဲ့ပြောင်းသွားနော်တက်ဆိုစမတ်ဒီရည်ရည်ဘယ်လိုလို့ပြောမလို့ပါအများကြီးမပြောဘူးဘယ်နဲ့စောစောလေးများတဲ့ဘုန်းကြီးစကိုင်းကိုပြန်အဲ့တော့ရင်အားလုံးမပြောမလဲဆိုရှစ်ပြည်တော်မင်းနော်ဘယ်လိုစာပတ်ကြည့်ပြီးတော့ဝန်နဲ့ဆရာပြည့်တဲ့ကြံရခဲ့တဲ့မင်းဟာဘောဓရတဲ့ပြောတော့သံဃာကဘယ်မင်းမှဓာတ်တော်ယူဖို့မလာဘူးကောသလမင်းဆက်အဲ့ဒီမှာပြတ်ကောသလမင်းဆက်ဘယ်လိုပြတ်လို့ပြိမာဇန်တဲ့အသည့်မကြံတာလဲလို့ခွန်ကြီးတို့ research လုပ်ကြည့်တော့ဒီလိုတွေ့ကောသလမင်းကြီးနိုင်ငံဆံပြီးတဲ့နောက်ဝိရုပကဘယင်တက်လို့ဝိရုပကသူအနိုင်ရလို့ဘယင်ဖြစ်ပြီလဲဆိုရဘုရားမျိုးတွေကိုအကုန်တက်တက္ကနဲ့ကပိလောကတက်ပြီးတော့ဘုရားမျိုးတွေကိုအကုန်တက်အဲ့ဒါနဲ့သမင်းကြီးကရှည်လုံးလို့ဘာကြောင့်တရားတည်းဆိုတာတော့ခေါင်းကြီးတို့ဒီသိရှည်တွေမှာဆိုတော့ခြံတာကပိလောရှင်မြတ်ကြီးကိုဖြည့်ဆင်းပြီးတော့ဘုရားမျိုးတွေကိုတက်ပြီးတော့ဝိရိတ္တဘာစေတကြီးပြန်သွားတယ်အစီရဝတိမြေကိုရောက်တယ်လွေရသည်ချင်းဖြစ်လိမ့်မို့လွေရလွေနောက်ပိုင်းမိုးဥကြကစားဖြစ်လိမ့်အိဆဆနိုင်လုံးလို့ဆိုပြီးတော့ဝိရိယပရဲ့စိတ်တကြီးဟာမြင်းထဲကသဲပံပြင်မှာဆင်းပြီးတော့တသခန္နာပြီးတော့အိတ်ကြညသကောင်ရံမိုးကြီးသီးတံစွာအတဲ့အညာကပြင်းထန်စွာရောပြီးတော့တောင်ရရည်ဒီဒရဟောဆင်းအဲ့တောင်ရရည်ထဲမှာဝိရူပနဲ့တပါစိတ်တကြီးတန်းလုံးကုန်လို့ရင်ပြောပြီးတော့သိသွားတယ်။အဲ့ဒီနောက်ပိုင်းဘောဓရတိုင်းမှာဘယ်ရင်မရှိတော့ဘောဓရတိုင်းရဲ့ခြေဆက်နန်းဆက်တွေပြုတ်သွားတာဟာအဲ့ဒါ။အဲ့ဒါကြောင့်မြတ်စွာဘုရားပြိဋိဘာဆန္ဒဓာတ်တော်ဝေစုယူဖို့ရဘောဓရမျိုးဆက်တွေမလာတော့ရသဗျာကသာဝတိမှာပြိသက်ရည်25နှစ်သတင်းသုံးလဲဘယ်လောက်လဲ25နှစ်မြည်ရသဗျာရဲ့တသက်မှာအကျံဆုံးနေတာဟာဘောဓလဘောဓလနဲ့လဲ25နှစ်လောက်တူနေရတယ်ဗာတရားကြီးမော်ရီယဝိသကာတို့အနာတဝိတို့ကတော့ဒီကနေ့နတ်ပြည်မှာရှိကြလိမ့်ရဲ့အဲ့တော့ရသဗျာရဲ့ရတ္တော်တွေကိုမရတဲ့အထဲမှာသာဝတိမင်းနေမရကြ။နာဟိုဘက်ကတက်ကဘက်ကတိုင်းဘက်ကဘော
သံကဖြစ်နေကလည်းခက်ဆော့ဆော့သိသွားတယ်သူတို့လည်းပဲတည်းပြီးပြက်တယ်ဘုဒ္ဓနာမေနာယဆံပြီးတော့ဘောဓမီကလည်းပြက်တယ်အဲ့ဒါကြောင့်မြတ်စွာဘုရားပြိဋိဘာဆံတဲ့နေရာမှာဓာတ်တော်ဝေစုခွဲဖို့လို့လာကြတဲ့မင်းတွေထဲမှာသရဒမင်းပါတယ်ဝေဒာလီကမာနံသာကေဝင်မင်းတွေပါတယ်ကပိလောကတက်ကမင်းတွေပါတယ်နောက်ပြီးတော့မာလာတိုင်းအဲဒေဝရဟမျိုးကကောလိယမင်းတွေပါတယ်ဝေဒတိပပုံနာပါတယ်နောက်ပြီးတော့အဲဒီကုသေနာယကမာလာမင်းတွေပါတယ်သဝတိမင်းတွေမပါကြဘူးဥဒေနာမင်းတို့လည်းပဲမရှိတော့အဲ့တော့မင်းရှင်ပါရှုဝေးပြီးတော့ဓာတ်တော်တွေကိုလူ့ချာမှလို့ဖြစ်နေတဲ့အချိန်နေအဲ့ဒါကိုအရှင်အနုရုဒ္ဓလည်းထိမ့်လို့မရရှင်မာကသပလည်းထိမ့်လို့မရရသောရဲ့နောက်ဆုံးနေ့ပြိနိဗ္ဗာန်ဇံပွဲမှာနော်ရှင်သာရိပုတ္တရာရှင်ဟာအရှင်မောဂလန်တို့မရှိတော့ရှင်သာရိပုတ္တရာရှင်မောဂလန်တို့ကမြတ်စွာဘုရားတဲ့နလခွဲ3လဆုံးပြီးတော့ပြိဋိဘံပြုတော်မူသားကြ။ယသံမြတ်ရဲ့နောက်ဆုံးနေ့ဇာဗနာဘွဲမှာကြိကြကော့ကဲနေမူတာကဘယ်လဲဆိုရင်အရှင်လူရုဒ္ဓ။ယသံဘုရားကသက်တော်80မှာပြိဋိဘံပြုတယ်အရှင်လူရုဒ္ဓကသက်တော်150ကျော်တယ်ဘုရားတဲ့သူက90လောက်ကြီး။ဘုရားရဲ့ဇာဗနာဘွဲမှာအကြီးကဲတာအရှင်လူရုဒ္ဓရှင်ရဏနဲ့ပဋိညာဘာဖြစ်လဲသောတာပန်မြတ်ကရှိသလိုသူကငိုကျွေးနေတာနဲ့ပဲပြန်ပန်းပြီးတော့ပြိဿပဋိညာထိမ့်သွားတာကအနုရုဒ္ဓဒါပေမဲ့ဓာတ်တော်တွေကလူတော်မဲ့ဓာတ်တွေလူတစ်ပြည့်ဖြစ်တော့ရှင်နုရုဒ္ဓပြောတာလည်းနားမထောင်ရအရှင်မာကသပအကိုရကြီးပြောတာလည်းနားမထောင်ရအဲ့ဒါဘယ်လိုဝင်ထိန်လိုက်လဲလို့ဆိုတော့ပရိသတ်ရေဒေါနာဆရာကြီးဝင်ထိန်တာဘယ်လိုလဲဗျာဒေါနာဆရာကြီးဒေါနာဆရာကြီးကဘယ်ရောက်ထိန်နေတယ်လဲလို့ဆိုတော့အဲ့ဒီမှာဓာတ်တော်လူမလို့စုဝေးနေကြတဲ့ပရိသတ်မင်းပရိသတ်ရှစ်ပါးတို့ရဲ့ဆရာတော်ဘူးလေဘယ်တော့ကတော်တာလဲလို့မေးရင်တက်ကသီလာမတော်ခဲ့တာဘယ်မှာလဲကန္တာရတည်းရဲ့မြို့တော်တက္ကသီသာမမလောဖတက္ကသိုလ်မမလောဖနဲ့ဖတ်မလဲအေးမမနိုင်ငံကကျောင်းတွေကျောင်းတွေကိုတက္ကသိုလ်နာမည်ပေးတာအဲ့ဒီဇလုံးပါဠိဇလုံးဘယ်နဲ့ဖတ်မလဲတက္ကသီသာအလုံးပါစံတက္ကသီသာတလားလို့ပါစံတက္ကရှိလားဟာကလာလို့ပါတာကိုရှာပါတယ်အဲ့ဒီတက္ကသီလာမြို့မှာဒေါနဆရာကြီးကဒိသာပါမောက္ခခေါ်တယ်ခဲ့လို့ပြောရင်ပါမောက္ခကျုပ်ပေါ့ပါမောက္ခကျလောက်ပြီးတော့ဆရာလုံးစာချနေတော့ကဒီမင်းလေးတတ်တော်လူတဲ့မင်းလေးကကြောက်တက်ကြကြောက်သားပြေဆောင်တော့ကိုတက်ပြီကိုပြန်ပြီးတော့ဘယင်လောက်ကြဆရာကြီးနဲ့ဆက်ပြက်သွားဆရာကြီးကလည်းသိချင်းချင်းသားယူပြီးတော့သူ့ရွာဒေါနာရွာပြန်တယ်ဒေါနာရွာကကက်ရှမီးယားနယ်စပ်နားမှာရှိတယ်ရသပြာပရိနိဗ္ဗာန်ဆန်နေသရေကြဒေါနာဆရာကြီးကလည်းပရိနိဗ္ဗာန်ဆန်တဲ့နေရာရောက်ဒါပေမဲ့ဟောင်းပြတဲ့မင်းရှင်ပါကလည်းဓာတ်တော်ကိုလူ့ချမလို့စုဝေးမိကြတာဓာတ်ပြတုံးတပြည့်နဲ့ဖြစ်နေတာအဲ့ဒါကအနုရုဒ္ဓတို့အာနန္ဒတို့ရှင်မာကသပတို့ထိမ့်မရတဲ့ဒီမင်းရှင်ပါပရိသတ်ကိုပရိသတ်ရေဒေါနဆရာကြီးဝင်ထိမ့်လိုက်ဆယ်နှစ်မှာတက်ပြီးတော့ဒေါနဆရာကြီးပေါ်တယ်ပါတန်တေဗန္တဗမဧကဝါစံပါတန်တေဗန္တဗမဧကဝါစံအမဂဗုဒ္ဓဟဟုခတိဝါတော်ဗန္တအရှင်တို့မမဧကဝါစံငါရဲ့စကားလေးတခွန်းလုံးမြတ်ကိုသူနန်းဒုနာထောင်ကြဇမ်းမာဟေးဟေးဟေးကောင်းဒီငါတခွန်းလုံးမြတ်နာတော်
တိပြကြုံဆရာကြီးတဲ့အော်အနုရဒာမထိန်နိုင်တဲ့ဘာပရိသတ်လဲမင်းပရိသတ်เนาะဆရာနာနာထိန်လို့မရတဲ့ဘာပရိသတ်လဲမင်းပရိသတ်ဘသူတက်ထိန်ငယ်ငယ်ကဆရာเนาะငယ်ဆရာကြီးအဲ့ဒါကြောင့်အရှင်ရပူဇော်ဝိနေကသိအသေးပဲရှိနော်သိလေတန်ဖိုးကြီးမှာနိုင်ငံတော်ရဲ့ဒါတန်ရှာတဲ့ heritage ရေချင်းမှုအမွေနေ့တွေမပြောပြပြအောင်ထိန်းထားကြဆရာတော်ရုံးသင်လေးဆံဆရာစကားနတ်တော်နဲ့အစင်အလားကိုမင်းဖြစ်တဲ့ဒီနတ်တော်ကနတ်တော်လူတဲ့စစ်ပွဲမဖြစ်ဘူးကောင်းလေဘာသာတော်ဘာဓမ္မဤကဝါစံဘောဓရှင်တော်မေတ္တုတရေတိမမဤကဝါစံငါပြောမယ်စကားလေးတခေါလာကိုသုံးနှန်းတို့တတ်တော်ရလောအမဂ္ဂဗုဒ္ဓငါတို့ရဲ့ဗုဒ္ဓရှင်တော်ဟာခန္တီဝါတော်ခန္တီဝါတကံသာတိအဟုပြက်ခဲ့လေပြီဒေတာတို့ဘုရားရဲ့လက်ကံဝါဒကဘာဝါဒလဲခန္တီဝါဒအလုံးပြောခန္တီနော်သိဖို့လက်လက်ဒီဆဲယုံပေါင်းများစွာနဲ့ထုတ်လုပ်ပြီးလက်လက်ပေါင်းများစွာနဲ့ဖိနှိပ်ချုပ်ချယ်လာခဲ့တဲ့ချုပ်ချယ်ခံခဲ့ရတဲ့နိုင်ငံရေးဘာသာရေးခေါင်းဆောင်လူမျိုးရေးခေါင်းဆောင်တချို့ဒီကနေ့ကဘာမှာဒါလေးလှန်လေးတချောင်းတလေးမြမကင်မင်းနဲ့သင်ခံခြင်းဆိုတဲ့လက်လက်ကိုအင်ဆွဲပြီးတော့ခြေတက်တာကဘာမှာထိတ်တန်းရောက်သွားတဲ့ပုဂ္ဂိုလ်တွေများရှိတယ်နော်ဗုဒ္ဓဝါဒကဘာဝါဒလဲခန္တီဝါဒဒါလန်လေးမြသနတ်တည်တဲ့ဖြစ်မြတ်တယ်လို့အားလုံးနားလည်အမဂ္ဂဗုဒ္ဓဟုခန္တီဝါဒအမဂ္ဂဗုဒ္ဓငါတို့ရဲ့ဗုဒ္ဓရှင်တော်ဟာခန္တီဝါဒောခန္တီဝါဒလက္ခဏာပြာဟုဖြစ်ခဲ့လေပြီ။ဒေသဗျာရဲ့လက်တော်တွေကိုငါရှစ်ပုံပေါ်အငြိမ့်မြဝေပေးမယ်။အဲ့ဒါမင်းတို့သိခါကြဟိယံမဖြစ်ကြနဲ့ဘသူအော်ဒေါနဆရာကြီးဆင်းနေမောကတိအော်လည်းမင်းရှစ်ပါးခင်းကြည့်ဟာဒါတို့ဆရာကြီးတို့ရောက်နေတော့ကဘာမောကယုံကြည်ပဲကွာခုဒီရောက်ငယ်ရှင်ရစကားကနော်မင်းဖြစ်ရောက်နေတဲ့တပည့်ကြီးတွေအကုန်လုံးမလုပ်ကြလေအဲ့ဒါလေးသိကောင်းအဲ့လိုဆယ်လာမျိုးတွေဘုန်းကြီးတို့တန်းကြီးမှာထွန်းကားအောင်ဘုန်းကြီးတို့ဝိုင်းဝန်းချုပ်ပန်းအဲ့ဒါညာဆင်းရပူဇော်ပွဲများဟာဒီပေသိရှိလာကြီးဆရာကိုပဲဖြစ်ဖြစ်လောကောတရာဆရာကိုပဲဖြစ်ဖြစ်ရှက်ပြန်နေလာကြီးဆရာကိုပဲဖြစ်ဖြစ်လောကောတရာဆရာကိုပဲဖြစ်ဖြစ်ဒီလိုရှိခိုးပူဇော်ကြတဲ့ဒီနေ့ဒီချိန်ပူဇော်တဲ့ကတော့ဘွယ်ဆရာကျေးဇူးကိုတန်ဖိုးထားတဲ့ပွဲတွေဟာသိပြီးတော့ဖို့တာအဲ့တော့ဘေးရှင်မကလည်းဆရာကျေးဇူးကိုသိပြီးဆရာကိုတန်ဖို့ထားတဲ့အနေနဲ့ဆရာပြောတာနားထောင်လိုက်ကြအာဆရာကြီးကညီမြဝင်ပေးမယ်ဆိုပဲတို့ရင်းရင်းနေကြဆိုဆိုပြီးတော့ဓာတဝဝယ်သတဝဝယ်မလို့တော့ပဲညင်းကြသွားတယ်အဲ့ဒီမှာဓာတော်မြတ်စွာဘုရားရဲ့ယောဂရမိသိတဲ့ရွှေတလားကြီးကိုဆွဲဖွဲ့မြတ်စွာဘုရားယောဂရမိသိတဲ့တော့ကဝါဂုဏတ္ထပိပုတ္တဝါဂုဏတ္ထပိပုတ္တအထက်ပေါင်း900ကြည့်နေအောင်ပတ်ပြီးချောပတ်နဲ့စိန်ပြီးတော့မြေပူဇော်တာနော်ဘုလည်းပဲဘုန်းကြီးတို့ဆက်သားသားပဲဆိုရည်နဲ့ဒါဒီပဲစဉ်းစားနေကြတာအဲ့ဒါတတ်တော်တွေရောဟောချောပတ်တွေရောဝါဂုဏတွေရောပတ်ထားတဲ့ပိတ္တရာကိုတို့ပြီးလောင်သွားပြီးတော့ကျေနလာရေးဆွဲပေါ်နေတာဖိတ်ဖိတ်တောက်ပြီးတော့ဘောမတရားကြီးတော်၆ပါးကွန်ပြူနေလာတာဆွဲတော်၄ခုလေအဲ့ဒါတ
ေါနာဆရာကြီးကကြီးလိုက်တယ်ဆရာကြီးဒေါနာဆွေတော်ကလေးချောင်းတယ်ရဲ့ဆွေတော်ကပြေသားဘယ်နဲ့ဆုလဲပြေပါဗျာဘယင်ကအဲ့ဒါခက်တာပဲဝေလို့မလို့မဝေလို့ရင်မလုပ်ရုံထုံးစံရှိတယ်လေမပြောနေပြောလို့မကောင်းဘူးဒေါနာဆရာကြီးကဆွေတော်တစုကောက်ပြီးတော့ခေါင်းပေါင်းနဲ့ထည့်လိုက်ဘယင်ရှိရအကုန်ပြင်းတုတ်ပြီးဆရာကြီးကလှုပ်ပြီးဆွေတော်တစုကောက်ပြီးတော့ကပိုက်ထည့်ထည့်လိုက်ကလေးကုန်နေတာဆရာစုကိုပြန်နေပုံတာဆရာစုကိုအောက်ရိတ်ချပြီးတော့နေကြီးနဲ့ပုံတာအကုန်တွေ့တယ်အာယေရှုရဲ့ဆရာဆိုပြီးတော့မပြောကြတာနော်မြတ်စွာဘုရားရဲ့ဓာတ်တော်မွေတော်ဆွေတော်လေးကိုဝေချမ်းတဲ့နေရာမှာဖြစ်နေတဲ့အမှုဒါကိုရိုးသားတယ်လို့ပဲပဲညဉ့်ညလေးပြောပုံတရားဓာတ်တော်များကိုဟဲ့လားသစ္စာပြည့်ခိုးတာမဟုတ်ဘူးပူဇော်ဖို့လို့ယူတာပဲဒါရိုးသားတဲ့စိတ်ကရှိတယ်လို့ဆရာကကြံပန်ကျေးဇူးတင်ရင်လည်းပဲဒီလိုပဲပြောမရိုးသားဘူးဆရာကြီးလည်းခိုးတာပဲလို့ပြောရင်လည်းပဲဒါလည်းပဲခိုးလို့ကြပေါ့ဗျာပြောရင်လည်းပြောကျရီရအောင်သွားပြီဆော်ရလေးသူတို့တော့မေ့ရှင်းပါသိဒါပေမဲ့ဝေလို့ချမ်းလို့ပါမပြီးသေးဘူးပါတော့ပြီအဲ့ဒီလက်တော့သွဲရော်လေးဘာမောင်းလေးကသွဲရော်လေးကိုကြမ်းမိတ်လိုက်သွားတရားလည်းပဲဘာလို့တည်းပြောအလေးတော့တာပဲသူလည်းကပိုက်ရဲဆရာတို့ဆိုရဟန္တာကြီးတစ်ပါးကနိုင်သွားအဲ့ဒီကလေးကကိုပြန်တဲ့ဥဒ္ဒရဆရာတို့ဆိုဝေရဟန္တာတစ်ပါးကနိုင်သွားပြီးတော့ဩရိကပုအဲဂန္ဓာရပုမြေကြီးပေါ်ရဲ့ချမြေကြီးနဲ့ဖုံးထားတဲ့ဆရာတို့တို့ကိုနဂါးယူသွားဒေါနာဆရာမသိချင်ထိုင်နေမှန်တဲ့ဓာတ်တော်တွေကိုချင်းချင်းပြီးတော့ဝေပင်းနေဘယမတရားလဲဓာတ်တော်ကတည်တင်းချင်တယ်နော်ဘလောက်ချင်လဲတည်တင်းချင်တယ်တည်တင်းကဘယ်နဲ့ပြီးတယ်ဆက်ချောက်ပြီးမဲလာအေးနေဘုဆံပြေရှုမအီသာသိင္းကြီးရှင်လာလုံးတော်ကိုထိုရောက်ကဆောင်လာစုံကြိုလေးကလုံးနေဝဲဗန္နကြောင်နေဘဆံပြီးရှုမဟိတာသိင္းကြီးရှင်လာလုံးတော်ကိုထိုရောက်ကဆောင်လာစုံကြိုလေးကလုံးနေဝဲခောဝေမနာဓာတ်တိဇောလေရှင်စောညာဆက်ဒိဋ္ဌံကျက်ပြင်းလျံတဲ့တော်ရောင်မိဘူးသောသည်လက်ရစွာဘုရားကြီးခန္ဓာလေးဘုရားရှိခိုးလေဘုရားဗဒာယဉ်ကျေးမှုသေတန်းယဉ်ကျေးလိမ္မာသေတန်းခလေးလေးကြီးဖြစ်သေတန်းဟောဒီလူကြီးတွေတင်ပေးမဲ့လူမရှိဘူးအဲ့ဒါဘုန်းကြီးတို့တရားဝါဒီဟာပြတ်လို့မဖြစ်ဘူးဒါလေးတွေပါလေအချိန်ခံသေတန်းတရားဝါဒီနေဘောဇံပြီးရှုမဟိတာသိင္းကြီးရှင်အားလောင်းတော်ကိုထိုရာကဆုံးလန်းဆုံးကြုံရေကလုံးနေဝဲကလုံးနေဆိုတာတင်းနေရတယ်နော်ကဆောင်လန်းပြီးကြောဘယ်နဲ့ရဲ့ရောက်တယ်ဆိုတာအဲ့ဒီကလုံးနေလို့ပြောတာလည်းလှမ်းတွေ့လို့ပြအင်္ဂါနေ့ပရိနိဗ္ဗာန်စံတယ်လေတင်းနေရတယ်ဆိုတော့ကဆောင်လန်းပြီးကြောဆက်နေခောရေမေသာဓာတ်တိဇောလယံရှင်သောဉ္ဇဆက်ဒိဋ္ဌံကျက်ပြေသိံတေကောယပူဇော်သည်လောဘမွေရာကတ္တမွေရာတွေဘယ်လောက်ကျန်လဲဘယ်လောက်ကျန်လဲ၈စိတ်ဘယ်နှစိတ်၈စိတ်ပါဗျာဒီစိတ်ဘယ်နှမီ
ီးတယ်လေးရှင်းလီအဲမခိုက်တော့တဲ့စိတ်ကိုလေးပြီးယူရှင်းစိတ်စားရဲ့လေးရှင်းလီ32နှစ်တင်းဖြစ်သွားတယ်ရှင်ဟောင်းစာရီအကြောင်းကိုကောင်းကောင်းနားလည်ဖို့သိကြ။ဒီနေ့ဘုရားတန်ခါသူတန်ခါသားခမ်းမြမြထိုးသဖြင့်ကျောင်းသူကျောင်းသားတွေအကုန်လုံးကမိမိပဲ။ဘုရားရှင်ဟောင်းစာပေတွေမတက်တော့။သမျောစရာဝါနေစရာတော့ကောင်းတယ်။ဘုရားမူဘုရားဟန်လေးပြောက်ကုန်။တခါပြောမယ်ကျန်ဟိုတင်းပေါ်တော့ဒီကနေ့ပေါ်တော့ဘာလို့ကုန်ဒီပေါ်တော့ရနေတော့ဘာမှလည်းကအသေးပဲမရှိတဲ့စလုံးတွေဒီတုံးပြောယူရလေအဲ့လာလည်းမသိဘူးလားမသိဘူးဒါမျိုးအင်္ဂလိပ်စာတွေပြောနေတယ်စလုံးကလည်းမရယူနေအိုင်းနေတယ်အဲကောင်းပါလိမ့်မယ်ရေကဘာပြင်လို့မရဘူးတဲ့မြတ်စွာဘုရားပြိဋိဘာဇာအဒီကနေနောက်ပြန်ရင်နှစ်2600လောက်ရှိပြီပြိဋိဘာဇာနော်အဲ့ဒါကုသေနာယုံပဝင်းကျင်တဝိုက်ဆိုတာမာလတိုင်းအဲ့ဒီတော့ဒစိတ်ကို၄ပြီလို့မလုပ်ဘူးတဲ့ဒစိတ်ကို2ပြီလို့လုပ်ပါလေတဲ့ဒစိတ်ဟာ၄ပြီမဟုတ်ဘူးတဲ့2ပြီတဲ့ပြိဋိဘာဇာနော်အဲ့ဒါမှဘလောက်သွားခိုင်းပါလဲဒသင်းနဲ့သွားခိုင်းပါအဲ့ဒါကစာကိုစဉ်းစားစားသာဖတ်ပြီးတော့ရှင်းဟောင်းတဲ့ခင်နဲ့ညှိနှိုင်းတဲ့သဘောကိုဒါဘုန်းကြီးတို့ပြောပြတယ်ဘုန်းကြီးတို့ဆရာကြီးစကားဆိုရင်ရှင်းတဲ့ကလည်းဘုန်းကြီးကဓမ္မိကြည့်ဘူးလေမေဝတိပိဋကဆိုတော့ဘုရားကြီးနဲ့လည်းပဲဒါတွေ့ဆောင်ပြီးတော့ဓမ္မိကြည့်ဘူးလေဆရာကြီးကဘာသာလုံးသဘောတဲ့ဒီတိုင်းပြောတယ်အဲ့ဒီခေတ်အဲ့ဒီခါတော့ကအဲ့ဒီအရာမှာသုံးတဲ့အသုံးကဒါစိတ်ဆိုတာကို၄ပြီမခေါ်ဘူးပါလေ၄ပြီပဲခေါ်တယ်အဲ့ဒါကြောင့်မွေရာရှင်းစိတ်ကျွင်းနိုင်ကုန်ဆိုတဲ့နေရာမှာဓာတ်တော်တည်င်းကျန်တယ်16အဲ့ဒါပြီးတော့လည်းရှင်ပြီးတော့မြင်းတွေကိုဝေပေးတယ်တမင်းပရိသတ်ရဲ့ဗနပြီရ၄ပြီစီအကြီးမြတ်ရနော်အဲ့ဒါဓာတ်တွေကနေနိုင်ပြီးတော့ယူသွားတာကနဘုဒ္ဓေကြီးရောတိောကျောင်းရောက်ညာရတော်တဆူတိောကျောင်းရောက်ဆရာလေးစုဘုရားကပြောပြီးတဆူကကန္တာရတဆူကကာလိင်္ဂတဆူကနတ်ပြီတဆူကဘယ်မှာလဲငကားအဲ့တော့မင်းရှင်ပါတို့ကတတ်တော်နတ်ပြည်စင်နေပြည်စီရွရွပြီးတော့ပြောပြောပါပါစေနေရတာတွေလည်းဥစဉ်ပုံပေါ်တွေနဲ့တင်းပြီးတော့တက်ပြီးပြန်သွားကြဒေါနာဆရာကြီးကလူတော့လစ်ပြီးဟောင်းစာတွေချမယ်ဆိုဆရာတော့ပေါပေါနဲ့နဲ့ကြည့်တော့မရှိတော့ဘူးဘုသူယူသွားတယ်တရားမင်းတုတ်သွားတပိုက်တည်းဟာကြည့်တော့လည်းမရှိတော့ဘူးရန်နာကြီးတစ်ပါးနိုင်သွားရန်နာကြီးကတော့ခိုးတယ်လစ်တော့ပြောနေတော့ဘောင်းနော်နိုင်သွားတယ်ပြာထဲကတက်တော့ရဟန္တာကြီးတစ်ပါးပဲယူသွားပြည်ကြီးနဲ့ဖုံးထားတဲ့တက်တော့ကြတော့ညကန်းယူသွားဒေါနာဆရာဘာရသေးဘာမှမရအဲ့တော့မင်းရှင်ပါထံရှင်းကပြီးတော့လိုက်တောင်းတယ်ငါတက်တော့ဒီတဆူစီတော့ပြန်ပေးကြပါအောင်ဆိုမင်းရှင်ပါကစောစောကဆရာကြီးဆွဲတော်လေးစုခိုးထားတာအကုန်လုံးတွေးကြတယ်မို့လားအဲ့ဒါကြောင့်ဘုသူကမှလက်တော်လေးပြဆုံးကလေးမှဘုကမှမပိဘူး။ဆရာကြီးကတော့သောင်းလေးရထားတာပဲဆိုပြီးတော့တက်တော်တဆုံးမှမပိတဲ့အတွက်ကြောင့်သူတဆုံးမှမရဘူး။ဘာပဲရလဲဇတ်တော်ရှင်နဲ့ပြီးကောင်းလေးပဲရ။နော်။ဝေလို့ရှာလို့ပြီးတော့မင်းတို့ဟိုစီပုံမောင်းတဲ့မင်းရှိပါပြန်သွားပြီ။မလာမင်းတို့ကဇေဒီပြန်မလို့ဒီဘုကကောင်နေနဲ့ပြင်းနေပြီ။နောက်ကျပြီးတော့မှရောက်လာတာကမောရိယမင်းများတဲ့ပရိသတ်ကြီးဘယ်သူလဲမ
မောရိယမင်းတွေကနောက်ချပြီးတော့မှရောက်လာအဲ့ဒါသူတို့လည်းပြေးပါအောင်ဆိုလိုက်တောင်းတော့ဘယ်မင်းကမှမောရိယမင်းတို့လည်းတတ်တော်လေးတဆုတည်းလေးဝေမပေးဘူးဝေမပေးတာမောရိယမင်းတွေကမန္လမင်းတို့ကခွင့်ပန်းတဲ့တရားယုတ်ကရတော်ကိုမိပူဇော်တဲ့နေရာကနန္ဒာထဲမှဖြစ်သောမိသွေးပြားလေအဲ့ဒီမိသွေးနဲ့ပြားလေအကုန်လုံးသူတို့ပြေးပါသူတို့ယူရသည်ဆိုတော့မန္လမင်းတို့ကသဘောတူတော့ပြေးလိုက်တယ်အကုန်လုံးမောရိယမင်းတွေပါရသွားတယ်မိသွေးနဲ့ပြားလေရတယ်အဲ့ဒါကြောင့်မြတ်စွာဘုရားနိဗ္ဗာန်စံပြီးတဲ့နောက်မှာမြေကြီးပေါ်မှာတည်တဲ့ဇေဒီတော်ဘောင်းဟာဓာတုဇေဒီကရှစ်စုဓာတတော်ရှိပြီကမှရတယ်ဆိုတော့ဓာတုစေတီတော်ဘောင်းပဲလို့ဆိုလဲရှစ်စုမောရိယမင်းတွေကမိသွေးစေတီတစုမိသွေးသူတို့ကစေတီတရားမိသွေးစေတီကပဲလို့ဆိုလဲတစုဒေါနဆရာကြီးကပြည်တော်လေးခေါင်းပေါ်ရွက်ပြီးတော့တဲ့ပန်းလေးတွေဆိုက်ပြီးတော့သူလဲဒေါနရွာပြန်သွားအရာလည်းကအုံးကြဲကြဲကြိုလိုက်ကြတာဓာတ်တော်တွေဆွဲတော်တွေပါလာတယ်တင်တာပြည်တော်ပဲပါတယ်ဘာမှပါအဲ့ဒါနဲ့ဒေါနရွာမှာပြည်တော်စီရီတစုတဲ့အာလမေဝရနေပါစံပွဲအပိလေးမှာဇေဒီပေါင်းစုစုပေါင်းဗေနစုတင်ကြဓာတုစီရီကရှစ်စုပြည်တော်စီရီကတစုမိသွေးစီရီကတစုပဲဆိုလဲမိုက်အပေါ်တယ်မိမင်းစီရီကတက်ဆိုအကြမ်းမင်းကပါရလာဆွဲရတဲ့ဆိုရတာအကြမ်းမင်းကဆွဲတော့ကိုတာဝေဒန်နဲ့ဒီမှာစူလာမဏိစီရီဆိုပြီးတော့တည်တယ်ဗျာလူသားတွေနေတဲ့ဒီကဘာပြင်းပြင်းပေါ်မှာစီရီပဲဆိုရလဲဆဲဆိုနော်အဲ့ဒါကိုဘုရားကသင်္ခါရတတဲ့ရှင်မြတ်တို့ကမှတ်တမ်းရေးတယ်။တသေဝတိသီတယဝသံတရာအာယကသစ်တေဟိမဟိအလင်္ကတံဧဝိမသကုမတောတရိရံသုဘကတံသကတံတရိသဝတိဟိဟာစစ်ပွဲတွေအထက်ကအကျဉ်းကြီးဖြစ်လို့လူတွေအလောင်းတွေမြေကြီးထဲမှာပြုတ်သည်ပြီတော်အယုတ်ဆုံးသွားပြီတဲ့ငန္နာတဲ့အရှင်တို့ကပြောအဲ့တော့ဒီကဘာမြင့်ကြီးကလက်ပြန်တန်းစားရှင်ဖို့ရသစ်ပင်မမင်းဆိုင်ထုံးတို့လျှက်စင်ပြီးထုံးရုံနဲ့တော့မြေကြီးကတကယ်မလှမြေအောက်မှာဘာတွေရှိအလောင်းတွေတက်တက်ချမ်းအယိုးတွေကြီးပဲဒါပေမဲ့နေမီကြီးရဲ့ကျေးဇူးကိုမြေကြီးပေါ်နေတဲ့လူကမြန်များနားမလဲစိန်ဆိုတာဘယ်အတွက်ဗရမယာကျောက်စိတ်တော်ချောတဲ့သမရကိုပါကျောင်းမြေယန္တနာတွေကမြေကြီးရဲ့အတွက်ယန္တနာတွေကိုထန့်ထားတဲ့ဒီမြေကြီးပေါ်မှာလူတွေဟာဗမာနိုင်ငံမှာလူဦးရေ360လောက်ရှိတယ်နော်ဒါကြောင့်စေနေနဲ့ဆုံးလိုက်တဲ့မစင်းတွေအကုန်လုံးပဲတဲ့ကြီးကြီးတဲ့ဒါကြောင့်စေပေါက်ချလိုက်တဲ့ဟဲ့လားကျင်းနေတွေသိနေဟောဂါလန်ပေါင်းဘယ်နှသိမ့်ဘယ်နှသန်းလောက်နေရင်ဆုံးတယ်ဘယ်မှာကြီးကြီးတဲ့စစ်တလေခင်းပြီးတော့တန်းနေကြတာရုရှားနိုင်ငံမှာတော့ဟစ်တလာရဲ့လက်ထက်အရှင်နိုင်ငံကြီးရဲ့မြောက်ပိုင်းဘုန်းကြီးတို့သုံးပါးလောက်ရောက်ခဲ့တဲ့စိန့်ပီတာစပတ်ဆိုတဲ့မြို့သုံးနှစ်ဝန်းပြီးတော့တိုက်တာသုံးနှစ်ကြီးဝန်းပြီးတော့ပြေဆိုတာအစံထဲပြီးတော့လူတွေကဒီတိုင်းချောက်တက်ပြီးတော့သိကုန်တဲ့လူတွေဆက်ပြေးပြီးတော့တယောက်တည်းကတန်းချပြတ်ချတန်းချခိတ်ကြတဲ့လူတွေသိဆုံးတဲ့လူပေါင်းက36တန်းသိရာဇာနိုင်ငံရဲ့စစ်ပွဲတစ်ပွဲဟစ်တလာတိုက်တဲ့စစ်ပွဲတစ်ပွဲပြောတာဘယ်လောက်သိ36တန်းအမေရိကန်မှာပြည်ရင်းစစ်မမပြည်လိုပဲဖြစ်တဲ့ပြည်ရင်းစစ်သူလည်းနေ့အကြာကြီး
သူလည်းသံတော်များစွာသိဂျာမနီမှာနော်16သံသိဂျပန်ခေတ်နဲ့အင်္ဂလိပ်ခေတ်ဗမာပြည်ကစိတ်ကောဗမာလူမျိုးဘလောက်လောက်လို့ဗမာလူမျိုးလို့ပြောလို့မရဘူးဓမ္မတန်ရင်ကလူမျိုးခြေတယ်ခြေနေအကောင်လုံးရှမ်းနေပေါ်ဝိုးလေးပလောင်လေးပဒောင်းလေးနေ့လျှောက်ဆက်စေဖွဲ့ကြီးဒီဗမာပြည်မှာတော့ဘလောက်သိနေတယ်เนาะအဲ့ဒါဒီကမ္ဘာလူကြီးကဘာဖြစ်နေလဲလူတွေလောင်းနေတဲ့တက်တက်ကြမ်းပြီးတော့ဘာဖြစ်လဲအယုတ်ဆုံးနေအဲ့ဒါလိုအယုတ်ဆုံးနေတဲ့ကမ္ဘာမျိုးကြီးကလှပြင်တန်းသာစေဖို့ရတခြားပြီးတော့မရှိဘူးဘာနဲ့တန်းသာစေမလဲဇေဒီတော်လေးတဲပြီးတော့တန်းသာစေမကမ္ဘာမျိုးကြီးအလှအဲ့ဒါကတတိယသင်္ဟာရဏတဲ့အရှင်မြတ်ပြောတာဘုန်းကြီးတို့ပြိဋကမှာရေးသားခဲ့တာတသေဝတေသီနာယံဝသံသရာအာယာဂတိတေဟိမဟိယလင်္ကတာဝသံသရာယရဏရေသောထာဆောင်၍ထာသောအယံမဟိနသိလေးသောကျိုးရှိတဲ့ဣမပတိမြေကြီးသည်တသေဝတိဇိနာတဝိယရှင်ကိုရောမြတ်ရဲ့တတော်ပွေတော်များကိုဓမ္မတာသောဇေရီတော်ရဲ့တကုတ်တည်သောအ ాను ဘောဖြစ်ပါလျင်အလင်္ကတာသောဗနာဝတ္တကျက်သည်ရှိတော်တဲ့တိဘာပေတေလို့ဗောရဏသရိယရှိရှိကဆရာဟောင်းတော်သည်အာဟုကတေတိကောင်းစွာမသိမိစရောမူခဲ့ရလေကောင်းသတည်းမာမရိနေမနာသုဒ္ဓံဤပတ်ပြီးတော့ပြောပြတယ်မင်းကြီး
အမျာ းစုအကျိုးရှိဖို့
လက်ကတော့တပါနေကြီးကလှပြင်ဖို့အဲ့ဒါကြတဲ့ကနေ့နော်ဘုရားကဘုန်းကြီးပြောပြတယ်ဟစ်တလာနဲ့ရုရှားတို့ဖြစ်ကြတဲ့စစ်ပွဲမှာဂျာမနီနဲ့ရုရှားတို့ပေါ့ဖြစ်ကြတဲ့စစ်ပွဲမှာရုရှားကလူပေါင်းဘလောက်36သန်းဂျာမနီတွေသွားတာလက်ရှိအဲ့ဒါကြောင့်စစ်တလဲဖြစ်နေတဲ့မြေပြင်မှာလက်ပြင်တန်တန်ဆင်ရအောင်အားလုံးစေတရားပူဇော်ကောင်းဖို့ကိုဝိုင်းဝန်းပြုလို့တိုက်တွန်းပြီးတော့လေကောင်းချောက်ပါပြီ။ကံထားလို့မြဝေးပြီးတော့ပြေဆုံးကြရအောင်။ဣဒံမေပုံညာ ဣဒံမေပုံညာ ဘောရိညာဏတ္တ ဘောရိညာဏတ္တ ပိစိယော ပိစိယော ဘောဓု ဘောဓု ရှင်ဘိယ ရှင်ဘိယ ဘုရားရည်တော်တို့ဤ ဘုရားရည်တော်တို့ဤ ဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာစေတီယပူဇာစေတီယပူဇာဒီကောင်းမှုသည်ဒီကောင်းမှုသည်ဘောရိညာဤဘောရိညာဤတထဝပံတထဝပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဒီကောင်းမှုဒီကောင်းမှုကုသိုလ်ဖို့ကောကုသိုလ်ဖို့ကော32ပါး32ပါးရှင်လီကောင်းသောရှင်လီကောင်းသောနတ်လူမြမနတ်လူမြမသတ္တဝါကောင်းတို့အားသတ္တဝါကောင်းတို့အားအညီအမြအညီအမြဝေင့ဘာကောင်းဤဝေင့ဘာကောင်းဤတို့တော်များစွာတို့တော်များစွာသတ္တဝါတို့သည်သတ္တဝါတို့သည်ဒီကောင်းမှုကောဒီကောင်းမှုကောရှားသိကြ၍ရှားသိကြ၍အမြရ၍အမြရ၍ဝန္တာကြသည်ဝန္တာကြသည်သန္တာကြသည်ဖြစ်ပါစေသောဖြစ်ပါစေသောအများစုပေါင်းကောင်းမှုကျူးစမ်းအပ်တဲ့